ဒီလိုမျိုးယာစီတွေရဲ့သဘောတဘာဝတွေတက်ရှိတက်မဲ့တွေအပေါ်မှာအကျိုးတရားမှုတွေကိုဆရာကြီးခရစ္စနာမူဒီယာနေပြီးတော့အစုပေါင်း73စုနဲ့ခွဲခြားပြီးတော့ပြခဲ့တယ်ပေါ့နော်ဂျိုရီယာဆိုလို့ရှိရင်သူ့ရဲ့ကိုယ်ပိုင်အစွမ်းတက်တီတွေဂုံအင်းတွေရှိတယ်ပေါ့နော်အဲဒါအမှလည်းပဲသူတို့ရောက်နေတဲ့ယာစီရဲ့ဩဇာလွှမ်းမိုးမှုကိုခံရတဲ့အခါမှာသူတို့ရဲ့မူလပင်ကိုအစွမ်းတက်တီတွေအတိုင်းမဟုတ်တော့ပဲနဲ့တမျိုးတစ်ပုံပြောင်းလဲသွားတတ်တယ်ပေါ့နော်အဲဒါကြောင့်မလို့ဂျိုးတလုံးတသာစားပြီးဆိုလို့ရှိရင်ဘာတွေဂျိုးပေးမယ်လို့မပြောခင်မှာပေါ့နော်သူရက်တီတဲ့ယာစီနဲ့ပတ်သက်တဲ့အရင်ချင်းတွေအားလုံးကိုထည့်ပြီးတော့စဉ်းစားမှလာပြည့်စုံပေါ့နော်ဥပမာဆိုလို့ရှိရင်အဖိုမယာစီယောက်ျားယာစီမိန်းမယာစီစုံယာစီမယာစီပေါ့နော်ဒီပွင့်တဲ့ယာစီအံထွက်တဲ့ယာစီစသဖြင့်ပေါ့နော်အစုပေါင်း73စုနဲ့ပြပေးထားတယ်ပေါ့နော်